ရန်ကုန်နဲ့ဝေရကျွန်တော်အရှုံးပေးလိုက်လဲအရှုံးပေးလိုက်ရပါတယ်ကိုဟုတ်ဘိုက်ကိုဝေးဝေးဘိုက်ကိုဝေးပါလေဝေးတာတာလေးကိုမန်လေးမမန်လေးအဲ့ဒီနေရာမနိုင်ရောအီကြီးမတော်ရတော့မန်လေးတာလေးဘိုက်ကိုဝေးရန်လာပြီအတန်းလာပြီဝေးမလေးစားပြီတလုံးပေါက်သွားတယ်ကြည့်။နေပြီးတော့တမတ်မမီနေမတ်မရရှိသေးပါဘူး။ဟုတ်တယ်ကို AUG တွဲဟုတ်တယ်ကို။နေပြီးတော့ AUG တွဲ။အဲကြောင့်တို့ဒီနေရာမနိုင်တော့တို့ AUG မလိုက်ဘူး။ဒီနေရာ AUG ထဲကနေတော့ဘို့။ဘိုက်တိုဝေး။ကဲဘိုးလည်းပါတယ်။ငေါတောငေါတောငေါတောဘာနေမိပါလဲ။မကမမီနဲ့နမတ်နေပြီးတော့နမတ်ပါမမီနဲ့နမတ်နေပြီးတော့နမတ်ပါကိုမမီနဲ့စားပဲနှလုံးကြံပါလေအာကိုကျောင်းသားလေးမင်္ဂလာပါကိုပါပြီးတော့တောင်လာပြီးတယ်ဤသူပါကိုအရာဘာမျိုးပေါ့လဲအမကနေပြီးတော့လင်းမတ်မူပြီးနေနှမတ်ပါကိုရတ်တို့ပေးနိုင်မယ်ပေါ့ဒီပေါ့ဒီနေပြီးတော့လင်းမတ်မူပြီးနေနှမတ်ပါfight away fight away အဖာလာဒူရလိုက်အော်ရေဖာလာဒူရလိုက်ညောင်းပါလေလာပါလေနေပြီးတော့စားမယ့်တလုံးပေါက်နေပြန်နေပြီးတော့ငါးမှန်မော်ဘီနဲ့နမတ်ပါကြော်လိုက်ကြော်လိုက်လွင့်နေကိုကြော်လိုက်လွင့်နေမာရတဘူလေဟယ်လိုအဲ့ဒါတော့ဘလို့ပွဲဟောနေနေကတော့ဖန်နေပွဲဖန်နေအားကြောင့်ဟိုက်တော့ဝေးကိုလိုက်လွင့်လိုက်လွင့်ရရရလေးကြော်ရရအကူပြောကောင်းတယ်ကူပြောနေမှာပဲအရင်ပြည့်နေနေရတယ်လို့ဟောအေးတော့တော့ကူပြရတော့ဖုန်းနဲ့တော့နော်ခလေးမလေးမလေးလာကြရလာကြရဟေးဘယ်ရောက်ဘယ်ရောက်နေရတော့အေးကြီးမတော်ရတော့ရတဲ့အင်းတော့ပြင်ပါရရဟုတ်လားအကြောင်းပြောခင်တလုံးမိရဗျာမမီနဲ့ငါးမတ်နေပြီတော့ငါးမတ်ပါကိုအကြောင်းပါရှုံးမလာကိုတော်တယ်ဆိုရင်အေเอ้ยเอ้ยเอ้ยชิงเวลาเลยชิงเวลาเลยชิงเวลาเลย
ဟုတ်တယ်ကိုအာ410တော့ဟိုပြက်ကောင်းတာပေါ့ဟုတ်တယ်ကိုအာဟုတ်ကဲ့ကိုကျွန်တော် mainly quarter point နဲ့ပွဲစဉ်နဲ့ကြောင့်ပြန်လွတ်ပြီးပါမယ် mainly ပွဲအား1အဲကချင်နဲ့ပွဲကချင်နဲ့ကစားရပါမယ် quarter point နဲ့ပွဲစဉ်ကိုအဲ့လိုမိပါမယ်ကိုဝိုင်းလေလို့ပဲပြန်လှည့်နေမိပါမယ်နေပြီးတော့ခုနမတ်မိုးပြီးနေ9မတ်ပါနေပြီးတော့စားပေးပါတော်လေးပွဲတော်ပေါ့လေကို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 ဆောင်မဲ့ကိုကိုဆောင်မဲ့လူတွေပွဲကိုအေးလိုက်ကောင်းလိုက်ကောင်းလောက်တာရလားပေါင်ချဲကြံကြောင်းပဲလွတ်လိုက်တာကိုပေါင်ချဲကိုယ်တိုင်မလိုက်လောက်အောင်ဖိုက်ရလို့ဖိုက်ရဖိုက်ရဖိုက်ဖို့အဝိုင်းလေးတို့ပွဲဟာပွဲမင်းလေးပွဲပွဲစဉ်လေးလားပွဲစဉ်လေးပါပွဲစဉ်လေးပါပဲကို quarter final ပွဲစဉ်လေးအခုမှမင်းကလေးကပွဲစဉ်နှစ်ခန့်နေတော့ပဲရှိသေးတယ်မင်းကလေးကွင်းရတကွင်းပဲဆိုတော့တော့ယောက်ျားလေးပွဲပြီးတာနဲ့မင်းကလေးပွဲပြဖို့များတယ်ကိုတော့ live ပြစ်မိပါမယ်ဘဝင်းရဲ့ရှင်းမနေပြီးတော့ခုနမှတ်ပါအေးအေးအလိုမရှိနေလို့မရှိအမောကပ်ဘလူးနဲ့တန်ချောင်းပါကိုမောကစားတာကပ်ဘလူးနဲ့တန်ချောင်းနဲ့ကစားနေတာပါဘမလေးမွေးရတာလေးမလေးမလေးဘမလေးအေးဒီအိုင်နာအတော့တော့ရတာတော့ EU ကြီးသွားမဲ့တွဲပဲကိုနေပြီးတော့အခုကစားတာအမှန်လေးနဲ့အောင်ကြီးစားတော့ EU ကြီးသွားမဲ့တွဲပဲကိုဟုတ်တယ်ကိုကောင်းတယ်အမှန်လေးကကောင်းတယ်ဖိုက်တာလည်းကောင်းတယ်ညင်ရောဖိုက်တာလည်းကန်းအောင်သာပြီအမကနေပြီးတော့ကိုမတ်မိုးပြီးနေကိုမတ်ပါအမတော့တူတူပဲနေပြီးတော့စားပြက်ပါရလို့ပါရလို့ပိုက်တိုးဝေးဟောရတော့ကွာပါရလို့ပါရလို့ဆွဲလို့ရတော့ပိုက်တယ်တို့ပိုက်တိုးဝေးရလာအယူဂျီယာကိုအာဆီယံယူနီဘာစီဂိမ်းကိုအာဆီယံယူနီဘာစီဂိမ်းနေပြီးတော့တမတ်ထရရပါလေနေပြီးတော့ဆယ်မတ်မိုးပြီးနေကိုမတ်ပါတရေပါလာတော့ဆယ်မတ်အေဒေဘုဒ္ဓရဲ့တော့ဘုဒ္ဓတော့ပေါ့ရမယ်နေပြီးတော့ဆယ်မတ်မိုးပြီးနေဆယ်မတ်ပါရန်ကုန်တိုင်းစီမီဖိုင်နယ်တက်သွားပြီကိုရန်ကုန်တိုင်းကအေယာဝရီနဲ့ပထမပွဲမှာကစားရတယ်စီမီဖိုင်နယ်တက်သွားပြီရန်ကုန်တိုင်းကတော့ရောင်းနဲ့စီမီဖိုင်နဲ့တက်သွားပြီစကိုင်းစီမီဖိုင်နဲ့တက်သွားပြီကိုဝေးဝေးဝေးအဝါဝေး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 တော့နှစ်ကွင်းကစားတာဟိုဘက်ကျမှကချင်နဲ့မန္တလေးနဲ့ပေါ်တာဖိုင်နဲ့ပွဲစဉ်အခုကဒီမှာမိုဘီနယ်နဲ့နေပြီးတော့နဲ့ဝမ်းချောင်းနဲ့မှဟောက်ထဲအောင်ဝေးအဲ့အလိုပဲရှင်းမေလိုပဲရှင်းဘုဒ္ဓနေပြီးတော့ဖိုက်တာအောင်အညီသလုံးပြင်းကိုကန်သွားတယ်ဗျာမိုဘီနယ်12မှတ်နေပြီးတော့10မှတ်ပါ
ဒီနေ့အမနှစ်မှတ်တာအတားရရှိတာပါလေ။ဘီရှင်စကိုင်းနဲ့ရန်ကုန်ဟုတ်တယ်ဗျာစကိုင်းနဲ့ရန်ကုန်တွေ့မှာဟုတ်တယ်စကိုင်းနဲ့ရန်ကုန်နဲ့ဆီမီဖိုင်နယ်မှာတွေ့မှာအခုတမတ်နေပြီးတော့တလုံးနေပြီးတော့တမတ်ရတယ်နေပြီးတော့ဆက်တမတ်မိုဘီနယ်ဆက်နှစ်မှတ်ပါအားလေးသူအပေါ်အရင်လိုက်ပေါက်နေမှာဟိုအမတော့တူရဲ့မနေပြီးတော့ဆက်နှမမိုဘီနယ်ဆက်နှမပါနေပြီးတော့စားပဲပါအောင်းနေပြန်အောင်ကြီးလည်းနေပြီးတော့ဖိုက်တာအောင်ကြီးလည်းကောင်းတယ်မြည်ပဲသူလည်းဖိုက်တိုးဝေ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 းအဲ့ဒီတော့မန်လေးစားပြီးတလုံးတက်ပါတယ်ဗျာနေပြီးတော့73မှတ်မူပြီးနေ72မှတ်ပါဆန်ကအုပ်စုမတက်ဘူးဗျဆန်ကအုပ်စုပြတ်သွားတယ်အကိုရရှန်ပေါ့လေဖိုက်ဖို့ဝေးဖိုက်ရလို့ဖိုက်ရလို့ဘောရှန်တိုင်းနာတွေကတော်တော်မဲနော်တော်တော်မဲနော်ဘောရှန်တိုင်းနာတွေကဆိုရင်မိုဘီနယ်14မှတ်နေပြီးတော့73မှတ်ပါမိုဘီနယ်စားပြပါဟုတ်ဘီတော့ဝဲလက်ကိုကြီးဘီတော့ဝဲလက်ကိုကြီးကျေးဇူးပါအကိုအလိုအားပေးရတော့မပြီးတော့မပြီးတော့အမောခရုကန်နာကိုကြံကြောင်းပါမကတော့40 over မူပြီးနေ14မှတ်နေပြီးတော့14မှတ်ပါအမတ်တူပဲဗျတော့စားပြီတလုံးဝေးသွားတယ်ဗျမူပြီးနေ14မှတ်နေပြီးတော့15မှတ်ပါမန္တလေးနဲ့ပူတာအားတော်ပဲ။အဲဒီလိုနဲ့။ဟုတ်တယ်ကောမြည်ပဲ။အာမကြောက်ပါဘူး။တော့နေပြီးတော့16မှတ်မိုဘီနယ်14မှတ်ပါနေပြီးတော့စားပြပါ။မန္တလေးနဲ့ကချင်ပွဲမှာလည်းမန္တလေးကတပွဲနိုင်လာပါလေကချင်ဟို။ဝဲနဲ့တပွဲပြီးဆုံးသွားပါပြီ။ဖိုင်ရလို့ဖိုင်ရလို့ကိုကျူးမင်္ဂလာပါကိုကျူးယူလာပါရတော့မှာတော့မကနေပြီးတော့16မှတ်မိုဘီနယ်15မှတ်ပါနေပြီးတော့စားပြီးနှလုံးကြပါလိမ့်တယ်ဖိုက်တယ်လို့ဖိုက်တယ်လို့ကောင်းတယ်ကမလေးစားပြရတော့ဟုတ်တယ်နော်နိကပ်ပူကလုံးပုတ်သွားတယ်မိုဘီနယ်16မှတ်နေပြီးတော့16မှတ်ပါဝေလိုဝေလိုဖိုင်နယ်လိုဝေလိုဘယ်လိုနော်နေပြောစားပြီးတလုံးပေါက်သွားတယ်မြနေပြော18မှတ်မူပြီးနေ16မှတ်ပါအဲ့ဘယ်တလုံးပေါက်သွားတယ်ကျန်ကျောင်းမှာစားပြီးတလုံးပေါက်သွားပါလားဝိုင်းလေလို့ပွဲစဉ်၄ပါဗျ
ုံးဝမိန်းကလေးအပွဲစဉ်နှစ်ပထမပွဲပြီးပါလေမိန်းကလေးပွဲလိုက်လွင်ပြပါမယ်ဟုတ်ကဲ့ကိုဝင်ပြီးတော့16မှတ်မော်ဘီနယ်16မှတ်ပါဟုတ်တယ်ညီရှုံးထွက်ကွာသားပါပါပါသားဖိုင်နေပါဟုတ်တယ်ကိုအထံအမှန်လေးပါဟုတ်တယ်အထံပါနေပြီးတော့ကမေအမကအိုးအမကနေပြီးတော့19မှတ်မိုးပြီးနေ16မှတ်ပါရောင်းကန်လာသလုံးမဝင်ရောများအခုနေပြီးတော့ဂိမ်းပွားရောက်ပါပြီနေပြီးတော့20မိုးပြီးနေ16မှတ်ပါအားလေးရဘယ်လိုကန်လိုက်တာဒါလေးရဲ့ဟေးကွာနော်အဲ့လုံးတော့အကောင်းဆုံးကျူတာကွာလို့အိုင်းကြီးရောဟုတ်ကဲ့မဟုတ်ဘူးကတ်ကြည့်ရတယ်သူတိုင်ပြီးပြောင်းမှဆိုလို့အုံမတင်နေတာကိုတညောင်းတိုင်ပြီးပြောင်းအောင်မှဆိုလို့အုံမတင်လိုက်တာအခုကနေပြီးတော့နေပြီးတော့20မိုးပြီးနေ16ပါနေပြီးတော့ဂိမ်းမှတ်ရောက်နေပါပြီအစီတောင်းတော့စီရမယ်ဖိုက်တို့ဝေးဖိုက်ရတို့ဖိုက်ရတို့ဟုတ်ကဲ့ကျေးဇူးပါကိုအင်္ဂလိပ်အောင်တွေးဖို့စားလုပ်နေပါပြီနေပြီးတော့20မိုးပြီးနေစက်ခွန်ပါဟိုမှာအင်္ဂလိပ်တောင်းလာတဲ့လူကများတယ်ကိုပြောပြရအောင်တို့ကိုပြရအောင်ဟောအများအပြင်ကျွန်တော်သလုံးကန်တာပြင်ရပါပါတယ်အခုလိုပွဲပထမပွဲငယ်တစ်ပွဲတော့ဒီတော့အနိုင်ရရှိပါပါတယ်ဝင်ချင်ရပါပြီကျွန်တော်ပြေးမှာဟောကိုပါမအားမပြေးအောင်တို့ကိုတို့ပြေးအောင်ဟောဝဆူဝဆူဘရောမမရှိဘူးမင်းကဘရောမမရှိဘူးမြန်မာမိန်ကလေးပွဲပါမိန်ကလေးဟိုဘက်ချမ်းမှာတော့တော့မန္တလေးနဲ့ကချင်နဲ့ပါမန္တလေးကပွဲငယ်တွေပွဲနိုင်ရရှိလာပါတယ်မင်းကြီးအကြောင်းသားတို့
ဘယ်နာမနေလဲဝနာတိတ်ထီဝနာတိတ်ထီမှာပါကိုနေပြီးတော့ဝနာတိတ်ထီမှာပါဝနာတိတ်ထီတော့စီယုံပါပါဟိုနေပိုက်တာတက်ရှင်းပါဟောပါလေကိုတို့လည်းအကောင်းဆုံးကြိုးစားနေကြပါလေကိုအညာနည်းနည်းလေးအမှတ်ကြည့်လိုက်နည်းနည်းအမှားများတယ်အဘိုးကေတလုံးပြီးတယ်မြောင်မီးနဲ့တမတ်နေပြီးတော့အမှတ်မရရှိသေးပါဘူးရှင်ရုံးနဲ့ကြံကြောင်ပဲကန်ကောဟုတ်ကဲ့ကျွန်တော်အကောင်းဆုံးကြိုးစားနေပါတယ်ကိုတို့လည်းကိုင်းထဲမှာအကောင်းဆုံးကြိုးစားနေကြပါတယ်ဘုရင်တမန်နေပြီးတော့တမတ်ပါ။ဟိုင်ယိုဝဲ။ဟိုင်ယိုဝဲ။ဟိုင်ယိုဝဲ။အာနေပြီးတော့တလုံးကန်အမရစီပြန်နေပြီးတော့နှစ်မတ်မိုဘီနဲ့တမတ်ပါ။ဆေးရအောင်ဆေးရအောင်ငင်းလို့ပါပြောရရင်ဝိုးစုကမမလေးစားပြီးတလုံးတေးပါတယ်မိုဘီနဲ့နှမတ်နေပြီးတော့နှမတ်ပါနေရာတွေမှာအရင်ငောင်းနေကိုနင်းလေးပါလေကြိုက်မျော်ကြိုက်မျော်လေးကြံနေတယ်ဟိုက်တိုဝေးဟိုက်တိုဝေးတို့၃ယောက်ပါကစားတာဟိုက်တိုဝေးဟိုစားပြီးတလုံးထပ်တေးတယ်ပြန်နေပြီးတော့မိုဘီနဲ့၃မတ်နေပြီးတော့နှမတ်ပါနေကြရဲကမှာနော်ဘာမီးလာဘာမီးကိုသူစားရဲဘီတော့ဝတ်လို့ဖြစ်မှာဘီတော့ဝတ်တဲ့ကိုကြီးဘာမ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 ီးဟေးရောက်တော့တော့ပဲသားလေးရောက်သားပဲတော့ပေါ့လေမြတ်ဘီနဲ့၅မှတ်နေပြီးတော့၅မှတ်ပါโอเคပါကိုနည်းနည်းလေးပွဲချိန်ကြောင်းတော့နည်းနည်းလေးအဆုံးမြတ်ချက်လေးမားနေလို့ပါတို့ရအကောင်းဆုံးကြိုးစားနေပါလေကိုစီနာစီနာအေးလောကြီးပြီဘယ်ရောတလုံးကန်တမန်ရရှိရဲ့ဗျမူဗီနဲ့ငါးမှတ်နေပြီးတော့သုံးမှတ်ပါအကြီးကြီးလူကြီးကျန်တော့ဘာမလုပ်ကိုတခုလာကဲအပေါ်ရောက်အဲဒီတဲ့ကြီးနဲ့တော့ကျန်ပါဟုတ်တယ်ကိုဓာကြီးလာပြီဓာကြီးတယောက်ပါအားတယ်နေရမဟုတ်ဘူးအဲကျောင်းကြီးကျောင်းကြီးကောင်းတယ်ဒါလေးကြီးကြီးပြီးတာမှမကြည့်တာလို့လေဘောလုံးတက်လာတော့ဟိုနေပြီးတော့လေးမှတ်မပြီးနဲ့ငါးမှတ်ပါနေပြီးတော့စားပြပါไปโตเว้ยเอาเย่ปาเดโดเอาเย่ปาเดโดโยกินแล้วมาเฮ้ยจันจองอปอตลองให้แกว่าเลยจันจองมอบีเน่6หมัดนี่ไปแล้ว4หมัดป่ะไอ้ตัดอ่ะเนาะซีดาเนาะซีดาปาเดโดปาเดโดไหนปาเดโดไปโดเว้ยกินได้มั้ยยกก็หน่ายได้มั้ยพี่เฮ้ยหมดได้แล้วพี่เนี่ยหมดได้แล้วโมบีเนี่ย9หมัดนี่พี่รอ4หมัดป่ะโมบีตะลงตัดผู้จํามาดิเนี่ยไปโดเว้ยเอา
ยาตะลงกั่นออกไปครับโมบิเน่ชิมัดนี่ไปแล้ว 4 ก้าวเลยมาพี่ดาดิเลิกดาไปๆอ่าเต็มจองอ่าดาลิมาป้องสิเลย ตอนนี้ตอนนี้มาตอนนี้มากระซ่าลงมั้ยกูมาโมบิเน่ชิมแมนนี่ไปแล้วช้ามาป่ะเอาเด้กูนี่ไปแล้วไฟเตอร์ออนเยอะเลยแจ้อเมี่ยไปก็อีจีตอมมาตะกูตรุแค่เนี่ยเอาเนาะอีจีตอมมาเนี่ยเอาลงมั้ย โอเคครับกูเบเกอร์ที่มาที่บาดนี้กูเอาเลยจูซานี่มาเลยกูไม่มีอยู่อ่ะไปโตเว้ยเสียบ่มาได้มีบ่มาได้มีบ่เลยอ๋อนี่ครับกูอยู่ลิมแมนอยู่กูเป็นเนี่ยกูมัดนี่ไปแล้วคนนั้นมาป่ะกูเอลีดีบอลอยู่อีกอ่ะแต่เนี่ยเนี่ยจิ้มไม่ตัดเลยดูดิ ไปดูเว้ยเฮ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 ้
မကမိုဘီနာဆယ်မန်နေပြီးတော့ခုနမှာပါဆယ်မန်ဘောဘောဘာလဲပါဘာလဲပါဟေးဟေးဟေးအာငမဲရောက်လာပြီငမဲရောက်လာပြီငမဲရောက်လာပြီဟိုကလားငမဲတန်းတန်းတယ်လို့ဖြစ်မှာငမဲရောက်လာပြီတန်းလိုက်ဆိုတာကိုတန်းလိုက်ဆိုတာသူ့မိမမီးဖွားတော့မှာမလို့ပြန်သွားတာပါတန်းလိုက်ဆိုတာဟုတ်တယ်ကိုပါပြီတော့ပါပြီပါပြီအေးကောင်းဆုံးပဲပါလေဘောဖာသားလားအာဗလားအော်မိုဘီနေအော်ကျွန်တော်စားပဲတလုံးပေါက်ကျွန်တော်စားပဲတလုံးပေါက်မိုဘီနေ12မှတ်နေပြီးတော့9မှတ်ပါမကတော့9မှတ်တာနေပါလေเรือมาล่ะเลยเราไม่เหนียวจ้ะนะมาแม่เลี้ยงเราไม่เหนียวเนาะแม่เลี้ยงคนนี้เนี่ยมาล่ะเลยลุกล่ะกูก็ลุกล่ะเว้ยชื่อคุณนี่ถั่วละลีว่ะหมูเนี่ยมาอ่อยย้อมนี่ลุกล่ะหูน่ะว่ะเออมาอ่อยย้อมน่ะลุกเลยเอาเดี๋ยวมูมี่เนี่ยไอ้หนองเนี่ยมาเลยมูมี่เนี่ยมาเออซอฟต์บอลเลยว่ะเนี่ยอ่ะประสาทากองเราดีมาอย่างเราพี่ว่ะเออมางแม้อ่ะดิจอมเว้ยชื่ออยู่พี่หน้าล่ะงแม้อ่ะดิอำกาโมบิเน12มัดนี่พี่รอ9มัดป่ะเสร็จแล้ว
တော့မီးကိုကန်းကြီးကဘလူနဲ့တန်ချောင်းနဲ့ပါကိုအာကိုတွန်းကြောပစလာပစလာဘောနော်ရလာနောင်เฮ้โมบิเน่ซันนามานี่ပြီးတော့โกမှတ်ပါနေပြီးတော့ซ้าပြပါမရှိတုံးတုံးတိုက်ရင်တော့အမှတ်ထပ်ပြတ်မယ်ခင်ဗျာကဘလူအားပေးနေပါတယ်ကျေးဇူးပါကိုမကြော်လဲပေါ်ပဲဟောလိုက်ပြီးတော့အာယူုံနေဖြစ်ရနော်ကဘလူအားပေးနေပါတယ်ကျေးဇူးပါကုန်အားလုံးကြိုးစားနေပါတယ်ကဘလူလည်းဒီဖိုင်နာဒိုင်းကောဘီအစေးတားလေးအားလုံးပါဝင်ပါ။ဟာ။အညောင်းကန်တော့ blogging လုံးထမိပါရဲ့ဗျ။နေပြောဆယ်မှတ်။မိုဘီနယ်ဆက်နံပါတ်ပါ။ကျေးဇူးပါဗျာ။လောက်ကြပါနဲ့ကို။ဟုတ်တယ်ကိုကျွန်တော်အမှတ်ကြည့်လာလို့ရှိရင်လည်းစိတ်စင်ထားရအောင်။ကျော်ဘက်ပဲရိုက်ပြပါမယ်။ပါကြပါမန္တလေးနဲ့အချင်းနဲ့ပါအဲသုံးဘွယ်စင်းတာတို့ရဲ့သုံးဘွယ်စင်းတာဟုတ်တယ်ကိုပေးတဲ့မှတ်လေးပဲများလားအဘယောလို့ပြရအမှတ်ရများအဖန်ပြခင်ဖို့လားညီလေးစေတာစေတာစေဘက်ရေအောင်လေးရေအောင်လေးကောင်းဆုံးပဲသားလေးရက်တီသွားတပလူတလုံးပေါက်သွားတယ်ညတက်ဖို့လဲမော်ဘီနယ်73မှန်းနေပြီးတော့ဆက်အမှတ်ပါသမီးဆွေးရောငါးပကံတော့တီးရတလားဆွေးငါးပကံတော့တီးရလေးပကံငါးပကံရယ်ဒီကငါးဘက်ကထပ်မာယူပါဘိုက်တော်ဝေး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 မကမိုဘီနယ်ဆက်လီမန်နေပြီးတော့ဆယ်မှတ်ပါဒုတိယပွဲကိုဒုတိယပွဲပါပထမပွဲငယ်တပွဲကနေပြီးတော့နိုင်သားပါတယ်ဒါဒုတိယပွဲပါဒုတိယပွဲငယ်ပါမော်ဘီနယ်ဆက်လီမတ်နေပြီးတော့ဆယ်မတ်ပါကိုအာတီးရတီးရကိုငမဲတောင်စားအောင်ပဲဒီကောင်လေးဒီဖြုတ်တာဖြုတ်တာမှမင်းစားတော့ဖွင့်တာနဲ့ဒီကောင်လေးလစ်ပြီအာနေတာဦးတည်တော့ရအောင်တော့ပြက်ကန်ဝါဝတ်ချံဂျွန်နိုင်လုံးကျွန်တော်တို့ပြက်ကန်ဝါပါတယ်မော်ဘီနယ်15မတ်နေပြီးတော့ဆယ်မတ်ပါဟုတ်တယ်ကိုကတ်ကြီးအားဖိုက်တာကြောင်အောင်ပါဆိုလို့လာသူပုံမှန်တင်ပေးနေတာပါရှောမီရေရှောမီရှောမီတကယ်အေးမင်းဘောရေအာဝလတီးရဲကိုကကလာတို့ကြံချောင်းတို့ကတီးရဲကိုဒီအဖေကလာလဲဘယ်ကကလာကြီးအလားတပါအခုလည်းတီးရဲကြီး
မာမူဗီနဲ့15မှတ်နေပြီးတော့ဆက်တမှတ်ပါလာလောက်လေအိုးကနေပြီးတော့ဆက်နမမူဗီနဲ့15မှတ်ပါဖိုက်တိုဝေးဖိုက်တိုဝေးဖိုက်တိုဝေးအားရတို့ဝေးဝေးဟေးတီရာတာတီရာတာအေးသေးပဲဘုံကြီးတော့ဘုံကြီးတော့အိုးဟိုနေ့ကကချင်နဲ့ကောင်းတာအကြောင်းအတင်းလိုက်ဗျနှစ်ယောက်တည်းအတင်းလိုက်ဘိုးလူပဲခက်တာပါအားနှစ်ယောက်တော်ပြောဒူးလေးပါဒူးကူပွဲပါဒူးကွာသားဖိုင်နယ်ပွဲစဉ်ပါဟောလိုက်လိုက်လိုက်တက်ချာရယ်ဟောလိုက်လိုက်ဟောလိုက်လိုက်ဟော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 လိုက်အမကမူဗီနယ်16မှတ်နေပြီးတော့73မှတ်ပါ။ဟေးအောက်လေဒီပါတောင်းလို့လေဝေးကြီးဝေးကြီးဝေးကြီးစီးနာပါစီးနာပါဝေးကြီးဝေးကြီးဝေးကြီးဝေးလာပါဘယ်နဲ့များဘူးဝေးဟုတ်တယ်ကိုကကြည်ရတော့ကောင်းပါလား။အမကမူဗီနယ်စက်ကွန်နမယ်နေပြီးတော့73မှတ်ပါ။အကယ်လက်ကဲ။နေပြီးတော့တလုံးကောက်သွားတယ်ဗျ။မူဗီနယ်စက်ကွန်နမယ်နေပြီးတော့74မှတ်ပါ။ဒီနေ့ရောက်တက်စောင့်တက်စောင့်ပြီးတက်။မြန်မြန်နေတော့74 78ဝေးတယ်ကိုဝေးတယ်ဝင်ဦးကိုရည်ရည်ရောက်တယ်ကိုတော့တော်အေဂျီသွားမဲ့တွေ့ပဲကိုဝေးတယ်မကမော်ဘီနယ်16မှတ်နေပြီးတော့15မှတ်ပါကဘာလောက်လာလဲကွာကျွန်တော်ရေချင်းပါလာတယ်ရေမတူတာကျွန်တော်လောက်လာနော်ကျွန်တော်ရေမလောက်တဲ့ရေစီပဲကျွန်တော်ရေမလောက်တဲ့မကနေပြီးတော့ဆက်ဆောင်မှမူပြီးနေ18မှတ်ပါနေပြီးတော့စားပြီပါဟုတ်ကဲ့ကိုမတ်ကြည့်ရင်ကျွန်တော်ကစိတ်မချရတော့လောက်ကအားပါမူဗီနဲ့16မှတ်နေပြီးတော့16မှတ်ပါဟေးကောင်းဆုံးပဲဟုတ်တယ်ကိုပါလာတဲ့လုံကိုဟုတ်တယ်တကယ်ပဲအစင်းနေမပြည့်နေတော့ဘုတလုံးထိုင်ရရဗျမူဗီနယ်19မှတ်နေပြီးတော့16မှတ်ပါကိုအဲဒါတလုံးထိုင်မယ်တလုံးထိုင်မယ်ဒီတုံးစီတော့မူဗီနယ်ဆက်ပွားရမှာညနေပြီးတော့တလုံးချက်ပါရဲ့ဘိုက်ကိုဝေးဘိုက်ကိုဝေးမူဗီနယ်ပွနေရဲ့ဘိုက်မကြော်သေးဘူးပြင်တာကတ်ကြီးပွချင်ရာဘိုက်ကိုဝေးဟေးဆိုစားတော့ဘိုက်တို့ရတယ်ဗျမူဗီနယ်ဂိမ်းပွား20နေပြီးတော့16မှတ်ပါဟုတ်ကဲ့ပုကောင်းတာပါတော့မဲလာတော့ပဲကောင်းမလဲတော့ကပ်လူစားပဲပါမိုဘီနယ်ဂိမ်းပွိုင်းနေပြီးတော့16မှတ်ပါမင်းသားခေါ်နေပြီမင်းလေးခေါ်နေပြီမင်းလေးခေါ်နေပြီကဲဆက်သွားရဲ့ဟာမမနာဒီလိုအဲ့နေပြီးတော့19မှတ်မော်မီနယ်ဂိမ်းပွဲပါဟုတ်တယ်ကိုတလုံးပဲဆွဲတို့အေးလောက်တာကွာလောက်တာ
ก็ไปเนี่ยดุริยาเปวยมุบีเนี่ยเตียเปลี่ยนไปแล้วหน่ายาสิดาบาเลยตะเปียเปวยสิโหถ้าพี่รอชิมแกก็ซ้ามาพี่บาเลยอ้าวแล้วแม่งนี่ยังคงนายเนี่ยนี่มะกวยเต็นโนบาพี่บาเลยโอ้ว่าจะมากระชินเนี่ยมันตรีเลยต้มเหมือนซินดาบาเลยเปวยเปวยพี่นี่บาเลยกระชินเนี่ยมันตรีเลย เอาเด็กกูมาไฟดาไม่ยิงเลยแกน่าเราไม่ยิงเลยตอนนี้เนี่ยมันป้อนแล้วไล่เป่ากันเอาเด็กกูก็ได้ยาสัตว์ธรรมชาติกูอยากทักเชียงเอามาเจ้าเราเหนียวเลยตอนนี้เอาไปนะสัตว์ธรรมชาติกู เชียร์ดูอย่าดูเชียร์ดูอ่ะไปยาวเลยเชียร์ดูอ่ะอ๋อเชียร์ดูอ่ะปวยจีจีมาถ่ายเชียร์ดูอ่ะจูอ่ะปวยจีจีมาถ่ายจูอ่ะเราไม่นับยี่ต้อนไม่นับยี่ใหญ่เราจะต้อนเราปวยจีนี่ต้อนเราดูปวยจีนี่ลาวอ่ะพี่ไม่นับยี่ใหญ่เอาเด็กกูก็จะปวยจีแบบประมาณวันนี้วิโดนายนะดูดีอ่ะปวยอ่ะ มูบีเนี่ยครับยังมีอันไหนอาจจะได้ไว้ได้จะได้เอาไปตรงเมื่อสินาหรอวะโอ้ยจะจู้ตัวจีจีอ่ะไม่จะจู้ตัวจีจีอ่ะคุยผู้ว่ายังคนไหนอ่ะวะยังคนไหนเนี่ยวะคุยผู้ว่าก็เชื่อไม่เอาหรือเราจะเอาตัวมันจะลีเนี่ยตัวจะไปพี่นี่วะเนี่ยรู้เลยจะได้เอาไปไงอู อ๋อโอเคกูมากับเราพี่เนี่ยสุดยอดเจ้าชิ้นเจ้าชิ้นลิมันมาเรียกงานมาพี่ดีกว่าเลยกูกระจีอาคองเลยเขาเลยกูกระจีอาคองเลยกูโชว์อีวันอะไรเอาวะหรอโมมิวต์มีโชว์โมมิวต์มีโชว์ไม่เอากูโมมิวต์มีเลย เราควาซาไฟเนี่ยได้ว่าบาบีขนาดนี้กระชินเนี่ยกระซ่ามาไหมโอเคเจสุบาโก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 โอเคเจส
ြောနေတာကြီးပိုက်တယ်လို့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 ဟုတ်ကဲ့ကျေးဇူးပါကိုရှမ်းမျိုးသမီးရောတော့ဟာပြီးကိုရှမ်းမျိုးသမီးရောဝေးဝေးဟုတ်တယ်ကိုကျောင်းလက်မြင်ပြီးတော့ကတ်ကြည့်လို့အဲဒီစင်ကြီးရတော့ကတ်တော့ချစ်ပြီးရှိတာပြီးကြရတယ်ကြရတယ်အေးစေးဒါကြနေပြီးတော့မမီနဲ့တောင်းမှန်းနေပြီးတော့အမှန်မရရှိသေးပါဘူးဗျာ။ဘယ်တန်းဆော်ရီမောင်မကျော်ပါဘူးကိုကိုတော့ရောက်ချပါနေပါပြီပဲ။ရှမ်းတော့ရှမ်းတော့မစိုးပါဘူးကိုစပင်းရှိလေးတွေပါရှမ်းမှာတော့။ဟာမဟုတ်ပါဘူးပွဲကောင်းလို့ပါကျွန်တော်တို့ကပ်ဘလူးပွဲလဲဖြစ်တော့ပွဲလဲကောင်းလို့ပါ။မကန်မုံမီနဲ့၃မှန်းနေပြီးတော့တတ်မှတ်ပါဟုတ်ကဲ့ကျေးဇူးပါကိုစကိုင်းကတောက်သွားပြီကိုစကိုင်းနဲ့ဂျန်ကုန်နဲ့တွေ့မယ်ကိုပြန်နေစီပိုင်နေပါစကိုင်းနဲ့ဂျန်ကုန်နဲ့တွေ့မယ်哈哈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 哈
အော်မိုဘီနဲ့တော့မှနေပြီးတော့နံပါတ်ပါကပ်လူစားပဲတလုံးကြပါလိမ့်တယ်ဆောင်းတဲ့သေးတာကျတော့အေးဟုတ်ဒါကြည့်တော့အေးအေးအားလေးစေကျွန်တော်ကန်ဟေးဘယ်တော့ဘလော့ဂ်ရင်းပြီးတော့တော့ကောင်းပါတယ်ဗျာလို့ရင်းနေပြီးတော့နံပါတ်မိုဘီနဲ့လေးမှတ်ပါဆက်နေပါလေခင်ဟုတ်ပါရဲ့ကိုဒီနေ့ကလာပြီးနေလဲပြီးတော့တော်တော့အိမ်မှာပဲဟိုနေပြီးတော့မန်လေးရကိုမန်လေးရကချင်နဲ့အခုควอเตอร์ไฟนอลခတ်နေရပါတယ်မန်လေးရလည်းတို့လည်းသုံးပွဲဆင်းရပါတယ်တို့လည်းတို့လည်းအသက်အကျိနေပါတယ်မန်လေးနဲ့ကချင်နဲ့လည်းအောင်ကြီးကောင်းနေပြီဟုတ်ကဲ့ပါအခုကချင်ကကချင်ကခုနမှမန်လေးရ6မှတ်ပါအခုလက်ရှိကကချင်ခုနမှမန်လေး6မှတ်ပါအခုโอเคตะลงมิยวเลยครับอู้ด้วยนี่พี่น้อง3มัดมูฟวี่เนี่ย5มัดป่ะโอ้ปอมเลยปอมเลยอ๋อมันตะลีอ่ะกูเลชิอ่ะมันตะลี10มัดกระเชิญ9มัดป่ะกูเอาเดี๋ยวกูกูจะตัดจ่อว่าดูอ่ะกูโอเคโอเคป่ะซีไฟเนี่ยไฟเนี่ยมันนับเพียงมากูกะยาก็โอเคกูกะยาก็เป็ดว่าว่ะพี่กูสกายอ่ะစကိုင်းရောစီမီဖိုင်နယ်တက်သွားပြီကိုစကိုင်းရောစီမီဖိုင်နယ်မှာမနက်ပြင်ရန်ကုန်နဲ့ကစားရမယ်ကိုဟေးလောဂင်းမီမလို့ဘူးငင်းနေရတော့ကျင်းနမောဟုတ်ကဲ့မနက်ကကျွန်တော်မလွှဲလိုက်တာပါကိုမင်းလေးနေရတော့ကျင်းနမောကျင်းရမွန်ကိုမောကကျင်းအောင်နှစ်ပွဲပြန်နေနိုင်အောင်ပါလေကမင်းလေးပွဲလည်းကနားနေကျွန်တော်ควอเตอร์ဖိုင်နယ်ပွဲကချင်နဲ့ပွဲလည်းထပ်လွှင့်ပေးပါမယ်တို့ရဟောပါရောက်တော့နေပြီ။ဘောကာနေပြီးတော့ကောင်းနေပါနေပြီးတော့ကအမှန်လေးနဲ့အောင်ကြည့်ပါကျွန်တော်အေးကြီးသွားမဲ့တွေ့ပါကို။ဒီဝဲနိုင်တဲ့လူကစကိုင်းနဲ့တွေ့ရမှာမဟုတ်ပါဘူး။ဒီဝဲနိုင်တဲ့လူကကချင်နဲ့မန္တလေးနိုင်တဲ့တင်နဲ့တွေ့ရမှာပါ။အမကာမူဗီနဲ့ချောင်းမန်းနေပြီးတော့လေးမှတ်ပါဟုတ်တယ်ကိုမနက်ပြန်လာကိုဟိုနေ့လာဒီဘက်နဲ့ပွဲကမနက်ပြန်၈နာရီလောက်စမှာကိုဒီဘက်နဲ့ final တတိယလူပွဲဟေးကျောင်းကြီးဒါလေးလုပ်ပြီးလာပါဘာကအော်ဘာကအော်ကန်နူဘာကအော်ဒီနောက်ပါနဲ့ကိုအမကာမူမီနဲ့ချောင်းမန်းနေပြီးတော့ငားမပါဟိုကလေးကောင်စိန်နိုင်ပြီစားပြူအမကာနောက်စားပြီးတော့တင်ရတယ်ဗျမူမီနဲ့ချောင်းမန်းနေပြီးတော့ချောင်းမပါကိုအေးစေးပေါ်ရမယ်တောင်းနေပေါ်ရမယ်နေပြီးတော့စားပေးပါမော်မူဗီနယ်ကတော့ရစီတားမှာပါဟုတ်ကဲ့ကျေးဇူးပါကိုရပါတယ်ကိုဟောင်းနေတာကျွန်တော်ခေါင်းလုံးတိုက်ရပါတယ်နေပြီးတော့ချောင်းမန်မူဗီနယ်ခုနမှာပါနေပြီးတော့ချောင်းမန်မူဗီနယ်ခုနမှာပါဘိုက်တော်မယ်ဘိုက်တော်မယ်ဆာလေးမလို့တဲ့ဦးအောင်ရလုံးနေရတိုင်းပဲပိုက်တော့မယ်ဘိုက်တော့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 เอ้ยเฮ้ยเอาดิโกอ๋อพี่อ่ะนี่อยู่โหแกนี่น้องตรงจะปอกว่ะเนี่ยนี่พี่รอช้อมมาโมบิเน่โกมาบ้างดาบลูบลูเอาดิโกอ๋อพี่อ่ะนี่อยู่เว้ยกันอ่ะนี่อยู่ตลอดนี่แหละรถตวยอ่ะ AUG ตั้วมาตวยเว้ยโก
ကျင်းနဲ့ကျင်းနဲ့မန္တလေးလက်ကျင်းနေပါပဲများစက်နံပါတ်စက်နံပါတ်ဖြစ်နေပါတယ်ကျင်းနဲ့မန္တလေးလားဦးမိုးဘီနဲ့ကိုမန်းနေပြီးတော့ခုနံပါတ်ပါမိုးဘီနဲ့စားပဲနှလုံးကြံပါလေးလားအေးဟုတ်ပြီစေးပဲတော့ဒေါ်လာဒေါ်လာဒေါ်လာရှိဒေါ်လာအေးဟုတ်ပြီလာကြည့်လားလိုက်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 အေးပါတယ်ပါတယ်ဟုတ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 ်ပါတယ
Sabe tu lomca mari deh. Dah orang tu lu ya deh, dah nanti lu. Okay, aku beli apa meh? Kacina mandiri ale aku. Amat tu pilih ni ba, aku satu mac satu mac pilih ni ba. Terus leh cina kesan ni ba deh. Tadi ada lu kau tu lo. Oh, tadi ada buih ni, cina terus leh kesan ni ba deh. Satu mac pilih ni ba deh. Kacina mandiri le. ไปโจรมาไปโจรมาน้าวันนี้กูกลายมาน้าวันนี้มาการอ่ะนี่พี่เราคุ้มไหมมูบินเนี่ยคุ้มไหมบ้างไปโจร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 
啊 ，A 级多买多的都。好，莫比呢？关心一下吧，比怎么样？莫比呢？什么？你比较高嘛吧？我把家嘛，曼德里呢？曼德里呢？个钱不嘛嘞？曼德里啊，十里嘛，个钱啊，十多嘛吧？对，一千呢，便宜吧嘞？好的，你三他妈是不滚变钱呀？三他妈嘛滚钱呀？好的，哥，那把过年要忙里面嘛，正好那个都叫见着嘛。今天买的礼物，今天好给哥叫，跟哪里比叫比亚比吧，没好哥。马哥，三十万，摩比呢？三十万，你比较高嘛吧 ？OK， 记住啊，哥，我们广东做单的吧，来哥。哎，这吃高了。曼丽不呀哥，都是都曼丽呀，旅游路里面的呀哥。现在曼丽呀，没别的，我都来这里个啥呢呀？曼丽不那啥多？曼丽呀，啥呢？人家曼丽十张嘛，个钱也十多嘛。OK 哥，曼丽呀，哥十张嘛，给你吧，来个钱也十多嘛吧。哎哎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 哎OK， 哥，继续去嘛嘞，哥。
မကတော့နေပြောစက်သမန်မူပြီးနဲ့14မှတ်ပါကိုအညာကလုံးကတော့ပိုက်သူရတယ်ခင်ဗျနေပြော14မှတ်မူပြီးနဲ့14မှတ်ပါအလီကောင်းနေတာလေမလျှော့လိုက်နဲ့လေဟုတ်တယ်ကိုတူတေးကြောင့်နေတာသူဒီမှာကောင်းတယ်လို့တော့ပြောရပါဒါမှမဟုတ်နည်းနည်းအမှတ်ကြီးရင်နည်းနည်းလေးခတာခနည်းနည်းလေးပဲနည်းနည်းခတယ်ခင်ဗျသူအတွေ့ကြောင့်နေတော့အောင်းဆုံးသူလည်းကျူးစားနေပါတယ်ကိုမကတော့နေပြီးတော့12မှတ်မှုပြီးနေ14မှတ်ပါအချင်းပွဲမှာကမန္တလေး19မှာဖြစ်နေတယ်ဗျမန္တလေး19မှာကချင်ရ15မှာပါကိုဟောကချင်ရအမှတ်တမှတ်ထားရရှိရယ်ကချင်ရတော့မင်းရနယ်လေးဝေးရတော့တိတ်အဆင်မပြေလို့ဟိုဘက်တော့ကွယ်မှာပါအဲ့ဒါပေါ်ပြန်စားပါပြီ။တော့နေပြီးတော့ဆန်နမန်မူဗီနဲ15မူဗီနဲ့မူဗီနဲ့14မှတ်ပါဟုတ်တယ်လေဝေးကိုစားမဲ့တော့ဝေးသွားတယ်ဗျမူမီနဲ့15မှတ်နေပြီးတော့12မှတ်ပါအောင်ဆမ်းရတော့မေးမွာ15မှတ်ပါနေပြီးတော့12မှတ်ပါမော်ပြီးနဲ့အစားမဲ့3လုံးထိုးရပါမယ်အာ sorry ပါတော့စတန်လေးနဲ့အဆင်မပြေလို့လာပြီနော်အေးဟောဟောရန်ရန်ရှိလားအေးဟုတ်တယ်ဗျာမကန်တတ်ဘူးအော်ကဘလူရဲ့ဖေဘောကဆန်းလေးဥပါကိုအဲဘာလို့လဲအမေကပြောတယ်နော်ဟောလာနောက်နေမော်ဘီနေအစိမ်းသားတော့ဟောလာနောက်နေတယ်ဟိုကလားကြီးလာနောက်နေတော့မော်ဘီနေအဖြူပါကိုဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကတ်ကျူအားပေးရတော့အော်ပါလေကိုကပ်လူရကောဆန်းနေဦးပါတချင်ပွဲဘယ်လောက်ရှိပါလဲတချင်ပွဲဘယ်လောက်ရှိပါလဲအကချင်ပွဲကမန္တလေး19ကချင်19ပါညပွဲလည်းအကျိတ်နေပဲဗျဟိုမူမီနဲ့15မှတ်နေပြီးတော့14မှတ်ပါရန်ချင်းကိုပြန်ကန်သွားတယ်ခင်ဗျာ။ဥပချန်နေပြီးတော့လည်းကောင်းပါလေ။နေပြီးတော့15မှတ်မူပြီးနဲ့15မှတ်ပါ။လောက်ရတယ်20လား။မန္တလေးကတော့20ဖြစ်သွားပြီ။မန္တလေးကတော့ဂိမ်းပွားရောက်သွားပါပြီ။ကချင်က19မှတ်ပါ။မန္တလေးကတော့20ရောက်သွားပါပြီ။ဂိမ်းပွားရောက်သွားပါပြီ။မန္တလေးနိုင်သွားပြီလား။မန္တလေးနိုင်သွားပြီ။မန္တလေးနိုင်သွားပြီကိုမန္တလေးကတော့နိုင်သွားပါပြီမန္တလေးက23မှ19မှာနဲ့မန္တလေးနိုင်သွားပါပြီမန္တလေးစီမီပိုင်းနဲ့တောက်သွားပါပြီကိုမန္တလေးကတော့ဟုတ်တယ်ကိုတန်းကြောင်းလည်းအကောင်းဆုံးကြိုးစားနေပါတယ်ကိုကွင်းထဲမှာနည်းနည်းလေးဟုတ်တော့မန္တလေးစီမီဖိုင်နဲ့တောက်ပါပါပြီရန်ကုန်စီမီဖိုင်နဲ့တောက်ပါပါပြီစကိုင်းစီမီဖိုင်နဲ့တောက်ပါပါပြီမန္တလေးကျွန်တော်ဒီနှစ်တင်းအနိုင်နဲ့မန္တလေးနဲ့တွေ့မှာပါဟုတ်တယ်ကိုကောင်းကြအတင်းအကုန်လုံးကအပြည့်ကြတယ်ကောင်းလဲကောင်းကြဖိုင်တာတွေအကုန်လုံးကဒီကလုံးကိုယ်ကလုံးကန်နိုင်တဲ့ဖိုင်တာတွေကြီးပဲတိုက်ကြိုးဝေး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 
တယ်ကောင်းလို့ပဲအခုဆိုရင်မိုဘီနယ်ဆက်ရှင်မန်းရပါပြီမိုဘီနယ်ဆက်ရှင်မန်းနေပြီးတော့15မှတ်ပါမိုဘီနယ်ဆက်ရှင်မန်းနေပြီးတော့15မှတ်ပါအေးလေအော်အေးမာဝါနေပြီးတော့15မှတ်မိုဘီနယ်ဆက်ရှင်မန်းပါအာရေဒီယာမပါဘူးကိုရေဒီယာမပါတာပါဘူးကန်ချီဟဲ့မိုဘီနယ်ဆက်ချင်မှန်းနေပြီးတော့ဆက်ချောင်းမှာပါစူးလဲချောင်းတယ်ဘယ်လဲချောင်းတယ်ဘီရာရာရာဘီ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 ဟုတ်တယ်ကောမိုဘီနယ်ဆက်ချင်မှန်းနေပြီးတော့16မှတ်ပါ Okay ကျေးဇူးပါဒါလေးဒေါက်တာသလုံးပေါင်းရပြီဒါလေဟုတ်တယ်ကိုကောင်းပါလေကိုအခုဆိုရင်တော့မိုဘီနယ်မိုဘီနယ်ဆက်ချက်မှတ်နေပြီးတော့ဆက်ချက်မှတ်ပါနေပြီးတော့တိုင်အောင်ခေါ်လာပါလေဟုတ်တယ်ကိုဆက်ချက်ဆက်ချက်တို့ဘွာတော့ရစီတုံးလုံးတက်အောင်ပါဆက်ချက်ဆက်ချက်မှာအားလေးရှိရနည်းနည်းလေးဟုတ်ပါတုံးလုံးတက်လိုက်ရင်ပြီးပြီနော်တက်ကြည့်ပါဝိုင်းပါကိုရစီ3လုံးတက်ရပါမှာကို16 16မှာကိုရစီ3လုံးတက်ရမှာဖြစ်ပါတယ်ဟုတ်တယ်ကိုကျော်လေးကျင်းတုံရရဲ့ကျေးဇူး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 ဟုတ်ပါလေကိုမူမီနဲ့လည်းအားပေးကြတာပါသူတို့ကတော့စင်မီဖိုင်နယ်တောက်သွားပါပြီဟိုမန်နေဆာလည်းတလုံးဝေးရောပါလေမူမီနဲ့မူမီနဲ့16မှန်းနေပြီးတော့18မှတ်ပါဟုတ်တယ်ကိုသူတို့ကလည်းအားပေးနေပါလေအကောင်လုံးရန်ကုန်ရောစကိုင်းလို့ပါလို့အကောင်လုံးအားပေးနေပါလေဒီလိုဖိုက်တာတော့ကျွန်တော်အောင်ကြီးပါကိုမှန်လေးနဲ့အောင်ကြီးပါဒီလိုနေပြီးတော့ဂိမ်းပွားရပါပါပြီနေပြီးတော့မိုဘီနယ်ဂိမ်းပွားရပါပါပြီမိုဘီနယ်20နေပြီးတော့18မှတ်ပါမိုဘီနယ်ဂိမ်းပွားရပါပါပြီကိုလုံးမဲ့ကွာကဲဘယ်သူသားလေးတွေလုံးနဲ့ဟာအချင်းတည်းပိုက်သက်ကိုကြာပါအချင်းတည်းပိုက်သက်ကိုဝေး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